mingla ba chano name ya tadu wa ma chano myama naingan pagan deita ma ni ba de chano ye alauk ga elan nyaw ma so ro chano a di pagan deita ma station guide elan nyaw a ni ne lou ba de chano ga aku atat 22 ni shi ba bi yangon ma mwe bi do yangon ma ji da ba so ro di pagan deita o pyaung la ro nan ne shi ba bi chano alauk kaisa atat so le pyo lo ya ba de da mae chano mi ba na ba phit de chano a phi name ya u nei nai ma chano a mi name ya tobi mi ba သူတို့ကဒီမှာပြောင်းပြီးတော့အခြေချဖို့ကြိုးစားပါတယ်ဆိုတော့သူတို့ကိုလိုက်ရောတဲ့အနေနဲ့ရောကျွန်တော်လည်းကျွန်တော်ရဲ့အဲလန်ညောအလုပ်ကိုတည်တည်ကြာကြာဒီဇိုင်းမမတ်လုပ်နိုင်အောင်အနေနဲ့ရောကျွန်တော်မိသားစုပကံအောင်ပြောင်းလာပါတယ်ကျွန်တော်ကအခုတက္ကသိုလ်တက်နေပါတယ်အဝေးစင်တက္ကသိုလ်ပါအမ် business administration စီးပွားစီမံဘာသာရပ်နဲ့အမ်အခု final year ရောက်ပါပြီကျွန်တော်ရဲ့ဝါသနာတွေကတော့စာဖတ်ခြင်းပါပဲအဲနှံ့ညွန့်တရားအနေနဲ့စာဖတ်ရတယ်ဆိုတာကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်နေရာဒေသအကြောင်းတွေရောဗုဒ္ဓဘာသာအကြောင်းတွေရောလူတွေရဲ့အကြောင်းတွေရောတိုင်းရင်းသားတွေရဲ့အကြောင်းတွေရောအကုန်လုံးဘာပဲဖြစ်ဖြစ်တောင်းဆီအောင်တော့ကျွန်တော်ဖတ်ပါတယ်စူးစမ်းပြီးတော့လည်းဖတ်တယ်ကျွန်တော်အရင်လဲစိတ်ဝင်စားတယ်စာဖတ်ရအောင်ပြီးတော့နောက်တစ်ခုကကျွန်တော်တချင်းဆိုရတာအရန်ဝါသနာပါပါတယ်တချင်းဆိုတာကိုအရန်ကြိုက်တယ်ငငယ်လေးတွေကပြီးတော့အခုလည်းလက်ရှိလည်းတချင်းနေအများအားနားထောင်ဖြစ်တယ်အဲ့ဒါကျွန်တော်ရဲ့ဝါသနာနောက်ဆုံးအရန်ထူးခြားတဲ့ဝါသနာတစ်ခုကဘာလဲဆိုတော့ဓာတ်တိုင်းကစားတာပါဓာတ်တိုင်းကလည်းမြမဓာတ်တိုင်းမှာကျွန်တော်တို့မြမလူမျိုးတွေစစ်ဘိုးစစ်သားတွေအရင်တော့သူတို့တိုက်ပွဲမှာတကယ်သုံးခဲ့တဲ့ဓာတ်လက်လက်တွေအစစ်တွေနဲ့ကျွန်တော်ကစားတာပါအရာကလည်းအန္တရာယ်တော့များပါတယ်အမ်ဒါမဲ့စိတ်ဝင်စားဖို့လည်းကောင်းတယ်ဗုဒ္ဓဘာသာမြန်မာလူမျိုးတရားအနေနဲ့ကိုယ့်ရဲ့ယဉ်ကျေးမှုထိမ့်သိမ့်မှုအနေထိမ့်သိမ့်မှုအနေနဲ့ရောအမ်ဒီပညာတွေပျောက်ပြတ်သွားမှာဆိုတဲ့အနေနဲ့ရောကျွန်တော်ကစားပါတယ်ဗျဟုတ်ကဲ့ဒါကတော့ကျွန်တော်ရဲ့ biography လေးဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျနားထောင်မိတဲ့အတွက်